မရပူရမျိုးကျေးဇူးတော်အရှင်မဟာကန္တာယုံဆရာတော်အရှင်ဇနကာမိဝန်သားကြီးကိုကျင့်အဘိဓမ္မာပိုင်းတစ်စက်ဒိဋ္ဌိအကြောင်းမှားမှားယွင်ယွင်သိမြင်ခြင်းသည်ဒိဋ္ဌိမိထို့ကြောင့်မှားသောအမြင်ဒိဋ္ဌိတွင်သားဟုဆိုခဲ့သည်ဤအသိမြင်မှားနေခြင်းကိုပင်ယခုကာလ၌အယူမှားနေခြင်းဟုခေါ်ကြ၏ဤဒိဋ္ဌိသည်မရှိသည်ကိုအရှိရှိသည်ကိုမရှိမဟုတ်သည်ကိုအဟုတ်ဟုတ်သည်ကိုမဟုတ်ဟုသိမြင်နေုံသာမကသူဤအယူကအမှန်သူများအယူတွေအလွဲဟုဆွဆွဲတတ်သည်ထို့တွင်ဤကမ္ဘာလောကကြီးနှင့်တတဝါတွေကိုဖန်ဆင်းသူမရှိပါဘဲလျက်ဖန်ဆင်းသူရှိ၏ဟုသိမြင်ခြင်းတတဝါတို့ဤကိုယ်ခန္ဓာအတွင်း၌အတ္တဟုခေါ်သောအတ္တကောင်မရှိဘဲလျက်အတ္တရှိ၏အတ္တကောင်ရှိ၏ဟုသိမြင်ခြင်းသည်မရှိသည်ကိုအရှိဟုသိမြင်သောဒိဋ္ဌိသည်တရဝါတို့တဏ္ဍာ၌ပြုပြုသမျှကုတ္တကံအကုတ္တကံသည်နောင်အခါအကျိုးပေးရန်တတိကြံရှိပါလျက်ထိုကုသကံအကုသကံမရှိဟုသိမြင်ခြင်းထိုကံဤအကျိုးကိုအကောင်အဆုအမျိုးမျိုးခံစားနေရပါလျက်ကံဤအကျိုးမရှိဟုသိမြင်ခြင်းယုံနံတရားတို့၏ချုပ်ငြိမ်းခြင်းဟုသောနိဗ္ဗာန်တရားရှိပါလျက်နိဗ္ဗာန်မရှိဟုသိမြင်ခြင်းနိဗ္ဗာန်မရသေးသမျှရောက်ရအောင်မိနောက်ဘဝရှိပါလျက်တမလွန်နောက်နောက်ဘဝမရှိဟုသိမြင်ခြင်းသည်ရှိသည်ကိုမရှိဟုသိမြင်သောဒိဋ္ဌိသည်တရဝါ၏ကိုတတ်၍ရှင်းနှက်ပူဇော်ကြခြင်းသည်အင်မတန်ကြီးကျယ်သောကောင်းမှုကုသိုလ်ပေသည်အလွန်အေးမြသောကာလ၌ရေချိုးခြင်းအလွန်ပူအပ်သောကာလ၌နေ့လယ်ကြောင်တောင်ဝဲမီးလေးဖိုအလယ်၌နေ၍ကိုယ်ကိုမိခင်ခြင်းနွားလိုနေခြင်းခွေးလိုနေခြင်းစာသောအကျင့်များသည်ကိလေသာဆင်ခြင်ဖို့အကြောင်းကောင်းသောအကျင့်သည်ကောင်းသောအကျင့်ခါဝဲကိင္ငါမြည်၌အပြစ်တွေကိုမျောရခြင်းသည်ပြုမိသောအပြစ်များ၏ဆင်ခြင်ဖို့အကြောင်းကောင်းသောအကျင့်သည်ဤသို့စသဖြင့်သိမြင်နေခြင်းသည်မဟုတ်သည်ကိုအဟုတ်ဟုသိမြင်သောဒိဋ္ဌိသည်ဒါနသီလဘာဝနာများကိုပြုခြင်းသည်သူဂတိသို့ရောက်ကြောင်းနိဗ္ဗာန်ကိုသိမြင်ဖို့အကြောင်းကောင်းသောအကျင့်မဟုတ်ဟုသိမြင်ခြင်းသည်ဟုတ်သည်ကိုမဟုတ်ဟုသိမြင်သောဒိဋ္ဌိသည်ဤသို့စသဖြင့်ဒိဋ္ဌိဤအမှားသိဖို့မှာလွန်စွာအရာကျယ်လေသည်ဤဒိဋ္ဌိနှင့်တကွာဖြစ်သောစိတ်ကိုဒိဋ္ဌိစိတ်ဟုခေါ်၍ထိုအယူမှားရှိသူကိုမိစ္ဆာဒိဋ္ဌိဟုခေါ်ကြသည်။နောင်နောင်စေတသိက်များ၌လည်းတွဲဖက်စိတ်နှင့်ပုဂ္ဂိုလ်အပေါ်မှာထိုက်သလိုနမေရဖို့သိပါ။ပိုင်းတစ်စက်ပြီးပြီ။